အခုကတော့ဒီမှာအသေးကွဲနေလို့ရှိမယ်တကယ်မေတ္တာရင်းနဲ့ပတ်သက်ပြီးတော့ဆင်းရဲနည်းနည်းဆိုအသေးကွဲမှုတယ်အသေးကွဲပြီးတော့ထမင်းလည်းမစားနိုင်ဟိုအမျိုးဆုံးလောက်ကြတိလားအမျိုးဆုံးအရင်ရရတဲ့အဲ့လိုလေအဲဆေးရုံတက်ရတဲ့ပုံမျိုးရောဘာမှဆေးရုံမတက်ရအောင်ဘာမှဆေးရုံမတက်ရအောင်အိမ်မှာပဲဒီတင်ငယ်ချင်းကအဲ့တော့ဘိုက်အောက်တာအဲ့လင်းပေါ်ရေးဖားတောက်တာအဲ့ဒီအဲ့လိုဂျီဇာနဲ့ပြက်ပြီးတော့အဲ့လိုမျိုးဘာသားလုပ်လဲဆိုတော့ကြာပါပြီဂျီဇာနဲ့ပြက်သွားအဲဟာဟာတာပေါ့အဲ့လိုမျိုးသူလင်းပေါ်ရေးအစ်ကျထမယ်ပေါ့နော်ဒီကငူဂျုံတင်ကြီးကြီးနဲ့တရားလို့ဟိုအိယာတွေကလည်းမထောက်အမေဆိုရင်အခန်းထဲကနေထပ်ပေါင်းထပ်ပေါင်းထပ်ပေါင်းအဲ့လိုအထွတ်အဲ့ချိန်မှာတငယ်ချင်းကအဲ့လိုလိမ့်လိမ့်ပေါ်ကြီးတောက်တာပေါ့နော်လိမ့်လိမ့်တောက်ပြီးတော့သူဖိုက်ထားအောင်တခါမှမအောက်ဘူးလေဖိုက်ထားအားနဲ့ဘုရားကြီးညာဘက်ကြီးအောင်ရနာပြေးကြတော့ပြေးပြေးသူကအဲ့လိုကတိမောမှာလဲပြီးတော့ဟိုလိုဟုတ်တယ်ပပမရှိတော့ပပဒီနေ့ပြန်သွားရပပကံတော့ရောက်မှကတော့မယ်ပပကိုဖျောင်းနိုင်တထုံနဲ့ကတော့မယ်မမမမီကိုလည်းဖျောင်းနိုင်တထုံနဲ့ကတော့မယ်ဖျောင်းနိုင်တထုံနဲ့အဲအဲ့ဒါရရမယ်ဒီနေ့ဒီအဲဒါဟာတာလေးပေါ့နော်ဒါ share share လေးပေါ့ဗျာဒီအဲ့လိုတချို့တည်ရတချို့အဲ့လိုအဲ့တော့ဆိုရင်ဆေးရုံရောက်သွားနေမှုဒီဆေးရုံတရားရေးတင်ငယ်ချင်းပေါ့နော်သူကအဲ့လိုဟို screen ပေါ်မှာဘလက်ကြီးနဲ့ရပိုင်းအောက်လို့ဆိုပြီးဆေးထိုးနေရတယ်မင်းရတော့တတ်တာရီလားလို့တတ်တာရင်လို့ဂရင်မောကတစ်ချက်ဆင်းလို့အရင်မှတရတယ်လားအေးပေါ့အေးဒီပြောရင်တော့အလောက်ကြီးရအောင်သူကဘိုက်အောင်နေတာပေါ့ဟိုကိုကအဲ့လိုအပြင်ထပ်ပြီးရနေနေတည်ရမှာအဲ့လိုဖလန်ဖလန်သွားလုပ်မယ်ဆိုရချင်းကသူကဘိုက်အောင်ရချင်းကသူကမုတ်ပြတ်သွားပြီးပြီးသူ့ညာဘက်ကြီး17နိုင်အေးရောဟိုကာဖျူအကြီးဖြစ်နေတာအေးအရင်ဖြစ်နေတဲ့အချိန်မှာအဲ့လိုသူ့17နိုင်ကိုအဲ့လိုကြော်ပြီးရစိတ်ရောသွားပို့ရဒီမှာကြည့်နေသူတည်နေမယ်အာအတူတပ်ပေါ်တော့ပေါ်တော့အောင်းနေပိုင်အောင်းလို့စစ်တူလားဒီကျောင်းပိုင်အောင်းနေလို့နင်မတတအောင်လားဆိုတော့နေရာကိုလို့နင် emergency သွားမှာဆိုတော့ emergency သွားတယ်ဒါကြိုးတော့သူလေအောင်းလာပါတော့အစာအားလင်းပေါ်ကြီးတောက်လိုက်တာတောက်ပြီးတော့အဲ့လိုဖြစ်သွားတခါမှမဖြစ်ဘူးလေသူကအဲ့လိုဖြစ်အချိန်မှာကိုကလည်းရီစားနဲ့ပြတ်ထားတာဆိုတော့မလုပ်လို့ဆိုတော့နင်းလို့တတ်တာပြီးပါလို့စိတ်ထိုးပြီးတော့15မိနစ်လောက်နေတော့နင်းတတ်တာလားအဲ့လိုတတ်တာလားဆိုတော့အေးလှုပ်လှုပ်လှုပ်နိုင်အေးတတ်တာရင်လှုပ်နိုင်ထားလို့ဂရင်မောကနေထားလို့အဲ့လိုဂရင်မောကနေထားဟယ်လိုလေဒီမှာဖုန်းကလည်းငါကရင်မမတစ်ချက်လဲမယ်လို့ဒါလို့ဒီမှာဆောင်းချက်ချုံလေးတော့ဒါလို့ဖြားနေတဲ့ပုံစံနဲ့ဖြားနေတဲ့ပုံစံနဲ့ငါနေမယ်လို့အဲ့လိုပြောတာဖြားနေတဲ့ပုံစံနဲ့ငါနေမယ်လို့ပြီးတော့တက်ဖို့ရိုက်ပြီးဆိုအဲ့လိုရိုးစုံလို့ဒါဒီလားလို့ဖြားနေတဲ့လူကလည်းဘိုက်အောင်နေတဲ့လူကကုန်းကုန်းကုန်းနဲ့ထားပြီးနေဆေးရုံတင်နေရတယ်ကွာနေဆေးရုံမှာပေါ့ဆိုပြီးတော့အဲ့ဟာတရားရင်းကတော့အခုအသေးခွဲနေကလေးရှိရင်တကယ်တချို့အရာတွေကဘဝမှာကျိုးရရအဲ့ရရအရေးကြီးတဲ့ဟာရှိရပေါ့နော်အများကြီးရှိရစိတ်မြင့်နေတဲ့သူဒီဇာတ်နဲ့ပတ်သက်ပြီးတော့စိတ်မြင့်နေတဲ့သူစိတ်မြင့်ပါနဲ့လို့တခါလေကြာရင်ဟိုကောင်းလာရဖြစ်ဖို့အတွက်ဒီတချို့ရရဆုံးလိုက်ရတဲ့အရာရှိရပေါ့နော်ဖြစ်တယ်ဟာတာရရပြောပြချင်တယ်နင်ကမိသားစုလိုပဲဖန်တွေလိုလေဟာတာရပြောချင်တယ်အဲ့ဒါကြောင့်ညီကြီးကမပြောချင်ဘူးဖန်တွေရဲ့စတိုရီလည်းကြားချင်တယ်ဖန်နေပြန်ပြောတာလည်းတည်ချင်တယ်အရင်ဆုံး Instagram မှာဆိုနေ request ဆိုလက်ခံပေးရပြောချင်တယ်မဖန်နေကနေ request ကိုအရင်လက်ခံပေးရှက်ပြီးတော့မှမဟုတ်ပြောတော့သူတို့ဘာမှမပြောတော့အဲ့လိုဆိုနေ request ကိုတိတ်လက်မခံဖြစ်ဘူးအာ FIFA နဲ့ပုံရှိရယ် FIFA နဲ့ပုံတင်မယ်ဒါပေမဲ့ FIFA ကိုအားနာလို့နေနေအဲ့လောက်ထိကြည့်ရနော် FIFA ရည်ထားတာပြဿနာကြီးကအဲ့လိုပြဲနေရောနေနေကအော်ဟိုသူမလာတဲ့ပုံတင်နေဖြစ်မှာဆိုလို့နေနေမတင်တာအဲ့လိုမျိုးအရင်ချက်တယ်FIFA ရင်းချက်တယ် FIFA မနေ့ကညညပြောပါ I love you เนาะထိုင်းရောက်ရင်နဲ့ဟိုကိုဆက်တူတူချင်းဆိုကြမယ်အဲ့လိုပြောတာ FIFA FIFA ပြန်မှာအရင်ချက်ကိုကောင်းတယ်တစ်တစ်လေးတစ်တစ်လေးညီညီနဲ့တူတူပဲညီညီတို့ပဲတစ်တစ်လေးဒီ digital message ဆိုအပြင်မှာတစ်တစ်လေးနည်းချက်တေးရရရှိရကိုရမိကန်လေးနဲ့ဒီတော့မိကန်လေးရောအားနာလို့ပြင်ပြပေးမယ်เนาะဒီမိကန်လေးနဲ့မောင်လေးကချောတယ်နင်းနင်း10000တော့အရင်ရုပ်ဆိုတာရဲ့ဆိုတာသူ့လိုပဲနှာခေါင်းကြီးပဲဆန်းတော့နှာခေါင်းကြီးရယ်မျက်နှာ၄ထောက်ကြီးအခုလည်း၄ထောက်ပါပဲအဲမောင်လေးကတော့အခု55 66ဆိုငယ်သေးရဲ့သူအလှသွေးမကြွယ်သေးဘူးပေါ့နော်အလှသွေးကြွယ်သွားရင်အကောင်တော်တော်ချောမှာတော်တော်ချောမှာကိုယ့်အကူလည်းတည်ရဲ့ကိုမောင်ချောရလည်းတည်ရဲ့ဒါပေမဲ့ကံကောင်းတာတခုကကိုမောင်လေးရလေအဲ့လိုမရောအရန်လိမ့်မှာအရန်လိမ့်မှာတောင်းတောင်းနေမပြောဘူးတော်တော်လိမ့်မှာပူဇာတာလည်းမရှိဘူးအဲ့ဖုန်းလေးပါရေပေါ်ရင်လည်းမဝယ်ခိုင်းဘူးအဲ့အခုဖန်နေကိုနင်ပြောချင်တာနင်ကတသွေးတသားလေးပါပဲလို့ဖန်နေနဲ့ဖန်နေခံစားရတဲ့ခါလည်းနင်ခံစားရတယ်ဖန်နေပြောချင်တဲ့အရာတွေလည်းနင်သိရဲ့နင်လည်းတတ်နိုင်တဲ့ဘက်ကအများကြီးစူးစမ်းပေးရတယ်တချို့အရာတွေကနင်လုံးလို့မရတဲ့အရာတွေရှိရဲ့ဖန်နေကိုလည်းအရင်ချစ်တယ်ပ
ွယ်လီဘောနော်အခုချိန်တင်းကျွန်မမိဘကိုကြောချင်လို့ပတ်စံမရှိရလူတွေရှိမယ်ဒီကမိဘနဲ့မတွေ့ရတဲ့လူတွေအဝေးမှာထိုင်းလို့မလေးရှားလို့ရောက်နေတဲ့လူတွေရှိရဲ့တူတူပါပဲနေနေနဲ့တူတူပဲခံစားရပါတယ်သူကိုငွေကြေးရေးအဆင်မပြေမှုတွေလို့ချေးရေးအဆင်မပြေမှုတွေမိသားစုဆင်ပြေမှုအကုန်လုံးဒီပြောနေရထင်ရတဲ့လူတွေမှာလည်းအများကြီးရှိပါတယ်လို့နေနေလို့မပြေစုံဘူးဒီညာဘာပြောချင်လဲဆိုတော့ဒီမပြေစုံဘူးထင်ရတဲ့ဆိုရင်ဘဝကိုအရှုံးမပေးပါနဲ့လို့နေနေအခုလိုလှနေပနေပြီမဲ့ဒီမှာလည်းမပြေစုံမှုတွေအများကြီးရှိရဲ့ဒီဒီသူနဲ့တူတူပဲအကုန်လုံးကအပွားဒီလိုမျိုးဒီလိုမျိုးလူရထင်တယ်အော်ဒီနေ့ Instagram ဖုန်းတော့တိုးသွားတဲ့ဆက်နေရင်ချစ်ကြရင်ဒီမှာကကြီးမှာပဲအကြည့်ဦးအရင်တိုင်းတဲ့စိတ်ကဘယ်တော့မှမပြောင်းလဲဘူးဒီတိုင်းပေါ်တော်တော်ဥပွင့်လင်းပြောတတ်တဲ့စိတ်ရှိအားလုံးကလိုက်တိတ်မလွတ်တာလိုက်မလွတ်ဆိုတာနေနေကကိုမိသားစုကိုစိတ်ထဲမှာဖြစ်တဲ့ဟာကိုဥပွင့်လင်းပြောတတ်တယ်နေနေမှာကာရက်တာမရှိဘူးနေနေပြောရဟာတိတာအဲ့လိုကာရက်တာဆိုတော့နေနေမင်းသမီးဖြစ်သွားတယ်နေနေတို့ကဒီကိုရဲ့ real မဟုတ်ဘဲနဲ့ character တစ်ခုဖန်တီးပြီးနေရတယ်အဲ့လိုဘယ်လိုဖြစ်မလဲနေနေကဘယ်လို sweet ဖြစ်ပြီးတော့အရင်ဟာဘယ်ဖြစ်တဲ့ပုံစံကိုနေပြမှာလားပပနေချက်တာအဲ့ဒါကြောင့်နေမှာဘာ character မှမရှိဘူးဘာ character မှမရှိဘူးနေနေလဲနေနေလဲနေမယ်နေလဲနေနေလဲနေမယ်နေနေဒီဘုဘမမယုံပါဘူးနေနေဒီဘုဘမမကောက်ချက်ဘူးနေနေဒီဘုအတင်းမှာမပြောဘူးဘာစိတ်မှမရှိဘူးအဲ့ဒါဒီနေနေလဲနေနေလဲငယ်လေးတွေကတယောက်ဖြစ်စူးစားခဲ့တယ်ဒီမိသားစုနဲ့ပဲဖြတ်တန်းခဲ့တယ်ဒီမိဘထောက်ပံ့တာနေခဲ့တယ်ဆိုတော့နေနေဒီဒီအချိန်ကြီးကိုအားကိုပို့ပြီးတော့စူးစားခဲ့တာပေါ့နော်ဆိုတော့အဲ့လိုမျိုးဒီနေကဒီဒီဘယ်လိုပြောမလဲအင်းဒီမှာ character တစ်ခုရှိဘူးတချို့တွေဆို character create လုပ်ထားအခုမစ်စာပြန်ရဲဆိုရင်ကိုယ့်ရဲ့ character သူတို့ဒီမှာ public မှာခြားပြတဲ့ character နဲ့ဒီအပြင်မှာခြားတဲ့ character နဲ့လုံးဝမတူဘူးအဲ့လိုပြောအင်းဒီဖန်တီးလို့ရတယ်ဘာလဲ sweet character ဖန်တီးရမလားအဲ့ဘယ်လိုလုံးဝ sexy ဖြစ်တယ်လုံးဝမိတ်မချမ်းပေါ့တည်ရမလား kitty ပေါ့ kitty ဖြစ်ရမလားလုံးဝ kitty ကိုဖြစ်ရမလားဖန်တီးလို့ရတယ်ဒါပေမဲ့ဖန်တီးတက်ဘူးဖန်တီးလို့လည်းအဲ့ဖန်တီးမှုကလည်းကြာကြာနေလို့မရဘူးမောင်လေးကိုဗိုလ်တင်စနစ်နဲ့ရောင်းပါလာတယ်မေ့ကြည့်ပြီမဲ့တော့ရှက်တက်တယ်နော်ခေါ်လာပြီမဲ့ဖန်တီးဖန်မီတင်ကြရင်ခေါ်လာပြီမဲ့ဒီကဖန်မီတင်ကြရင်အမေရောခေါ်လာပြီမဲ့မောင်လေးရောခေါ်လာပြီမဲ့တော့ရှက်တက်တယ်နော်အရင်ရှက်တက်တာမောင်လေးကစတာရှက်သွားတဲ့စကားကစိတ်သွားတယ်လို့မိလို့မပြောဘူးသွားစိတ်ပြီးပြောတာလေးဆိုကြည့်သွားစိတ်